အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုပြောပြပေးမှာကတော့ပဲလော်တစီပဲလော်တစီတချမ်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တယံရောခါကမြို့တစ်မြို့အတွင်းမှာငွေကြေးနှမျောတွို့နိုတဲ့သူလည်းဖြစ်စီးနေသူလည်းဖြစ်တဲ့သူတို့ရှိခဲ့တယ်။ထို့သူဟာအသက်အရွယ်ကြီးရင်နေတဲ့အဖိုးတယောက်ပုံ။အဖိုးကငယ်စဉ်ခါကမိဘတွေပေးခဲ့တဲ့နာမည်ရင်းရှိနေပြီးသားပါ။ဒါပေမဲ့အစာစာအရာရာမှာကက်စီနယ်လွန်တာကြောင့်သူ့ရဲ့မိဘတွေတွင်ရတဲ့နာမည်ပင်ပျောက်သွားခဲ့ရတယ်။သူကိုဦးကက်စီလို့ခွဲရမှခေါ်ကြတယ်။ကာလာကြလတ်တော့ဦးကက်စီဆိုတဲ့နာမည်ကိုပဲလျင်ဦးကက်စီရဲ့ရှေ့မှာပျောင်ပျောင်တင်းတင်းခေါ်ဝေါ်တဲ့အထိဖြစ်လာတယ်။ဦးကက်စီကတော့ဘာဖြစ်တယ်လဲ။ဦးကက်စီခေါ်ဖို့ခေါ်ဖို့ဆိုပြီးတော့ဘလို့မှအလေးနဲ့မထားတဲ့ဟန်နဲ့ပြန်ပြောတတ်တယ်။မမီတည်တတ်တဲ့အချိန်ကစားပြီးငါကမင်းတို့တွေတတ်မဲ့ရှုမြင်တယ်လို့ကက်စီနဲခဲ့တယ်လို့ပဲဆိုပေါ့ကွာတကယ်တော့မင်းတို့သုံးသက်ကြတယ်လို့ငါကကက်စီနဲကော်တရားမဟုတ်ပါဘူးမင်းတို့အနေနဲ့မင်းတို့ဘက်ကမြင်တာကတမျိုးတကယ်တော့ငါကနေရတကမှချွေတာနေတာပါကွာချွေတာနေတာပါအဲ့ဒါကြောင့်လေဆိုပြီးတော့သူရဲ့ပြောလဆစကားကိုစိုင်းငံလိုက်တယ်ခဏနေမှဆက်ပြောတယ်ဒါကြောင့်လေငါကဒီမျိုးမှာကြီးကြီးတက်ချမ်းသာကြွယ်ဝတဲ့တထေးတွေစီးရင်မှာပါဝင်နေတာပေါ့ကွာတထေးတယောက်ဖြစ်နေတာပေါ့လေဦးကက်စီကသူ့ရဲ့အပြောနဲ့သူ့ရဲ့လုပ်ရည်တသားတည်းတစ်ထက်တည်းဖြစ်နေကြောင်းပြောတယ်။ဒါပေမဲ့လေအများသူငါကတော့သူ့ကက်စီနေတာကကက်စီနေတာပါပဲ။သူ့ဘက်ကလုံအောင်ဖုံးဖုံးပြပြပြောတာလို့ပဲပြောကြတယ်။ပကတိအခြေအနေမှာဦးကက်စီလို့နာမည်ရရှိလာတဲ့အထိနေရာတကာမှာကက်စီနဲ့သူတွန့်တူတူပဲဖြစ်ပါတယ်။ဦးကက်စီမာကတမီတယောက်ရှိရဲ့အရေးရောက်ရှိလာပြီးတော့ရုပ်ရည်အားဖြင့်ချော်မော်လှပါတယ်နာမည်ကတော့တီမာလို့ခေါ်တာပုံသူရဲ့တမီတီမာကိုပိုးပန်းကြတဲ့သူတွေရှိကြပါတယ်အရေးရောက်ရှိပြီးကြသူတွေရဲ့သဘောတဘာဝနဲ့အညီပါပဲတမီဟာအရေးရောက်နေပြီဖြစ်လို့တမီကိုချစ်ကြွဝင်တဲ့အနေနဲ့ချစ်ရည်ဆိုတဲ့ပိုးပန်းကြတဲ့သူတွေဝိုင်းဝန်းလည်နေတာကိုဖဖေးနားလည်ပေးပါတယ်နောက်တစ်ချောင်းကလည်းတမီဟာမိခင်မဲ့သူဖြစ်နေတော့ဖဖေဟာတမီရဲ့မိမိဆိုလဲဟုတ်တယ်ဖဖေတယောက်ဆိုလဲဟုတ်တယ်ကွဲတယ်အဲ့ဒီတော့တမီနဲ့အိမ်ဆောင်မဲ့ဖြစ်လာမဲ့တမက်လောင်းကိုဖဖေကိုယ်တိုင်ရွေးချယ်မဲ့တမီဘယ်နဲ့လဲလို့ဦးကက်စီကတမီတီမာကိုမေးမေးပြောပြောပြူတယ်ဟုတ်ပါတယ်တမီတီမာမှာမိရင်မရှိတော့တဲ့အခါဖဖေဦးကက်စီကပဲအနီးကပ်ဆုံးဖြစ်နေခဲ့တယ်မေမေဒီလဲဖဖေဒီလဲဖဖေပေါ့တမီဒီမာကတော့တမီဖဖေစကားကိုနားထောင်ပါမယ်လို့ခေါင်းငိမ့်လိုက်တယ်။ဖဖေကိုတမီနားလဲပါတယ်ဖဖေတဲ့။ဦးကက်စီလည်းကျင့်နေသွားတာပေါ့။မင်းတို့တွေကဦးကက်စီရဲ့တမီချောကိုပိုးပန်းနေကြတယ်ဆိုတာဒို့တွေလည်းငယ်ဟာကကြီးပြင်းလာခဲ့တာ။ဒီလန်းဒီတရားကိုဖျက်ချောက်ခဲ့ရတာပဲကွာ။ဒီလောက်တော့ရိမ်မိမာသေးတယ်။လူငယ်သူငယ်တွေနဲ့ဝင်းဆန်းစွာရှိနေကြတဲ့သူတွေကဦးကက်စီတမီတီမာကိုပိုးပန်းနေကြတဲ့သူတွေရဲ့အဖြစ်ကိုရိမ့်မိသိရှိစွာနဲ့ပြောတယ်။သူ့တမီကိုလိုချင်ရင်သူ့အဖေဦးကက်စီရဲ့အထာကိုတော့ကျွမ်းနေရမယ်လို့လည်းသတိပေးတယ်။ဦးကက်စီရဲ့တမီကိုချင်းကပ်ပိုးပန်းနေကြတဲ့ကိုလူပြိုတွေကတော့ပေါ့ပေါ့ဆဆနဲ့ပဲ။ဒါလေးများဦးကက်စီကချမ်းသာတဲ့သူလူပါပဲဗျာ။ဒါပေမဲ့ကက်စီနေတာကတော့ရှာမရှာပဲ။တပြားကိုနှစ်ပြားမှလို့ခွာတဲ့သူလိုပဲပြောကြတယ်။သူရဲ့တမီချောက်ကိုစုံဖက်ရင်အဲ့ဓာတွေကိုတော့ဖျက်တမ်းနိုင်ရမှာပဲလို့ပြန်ပြောကြတာပုံပိုးပန်းနေကြတဲ့သူတွေကလည်းဦးကက်စီရဲ့တမီချောက်ကိုဆွဲဆွဲဖက်ဖက်ချစ်ချွမ်းဝင်နေကြတာကြောင့်လည်းဦးကက်စီနဲ့ဘာကိုပဲရင်ဆိုင်ရရင်ဆိုင်ရမှတ်မှုရဲ့အနေထားမှာဖြစ်နေကြတာပုံသူတမီကိုလိုချင်ရင်တော့ရောက်ခမနဲ့အလွမ်းတင်ရမှာပေါ့လေတမီဒီမာကိုပိုးပန်းနေတဲ့တူတူဦးကရောက်ရှိလာတာကိုတွေးတော့ဦးကက်စီကဘာကိစ္စလဲကွယ်မောင်ရင်ကိုဦးတကားမှမမြင်ဘူးပါဘူးလို့မေးလိုက်တယ်။ပိုပန်သူကလည်းဟုတ်ပါတယ်ပထမဦးဆုံးအကြိမ်ဖြစ်မှာပါပဲလို့ဖြေတယ်။ဦးကက်စီကဆိုပါအောင်လို့မေးတော့ပိုပန်သူကလည်းနားနဲ့မနာဖဝါနဲ့နာပါခမညာကျွန်တော်ဦးရဲ့သမီးကိုစုံမပါတယ်လို့ပြောလိုက်တယ်။ဦးကက်စီကအဒီတော့လို့ပြန်မေးလိုက်တယ်။ပိုပန်သူကလက်ထက်ခွင့်ပြုပါခမညာလို့ခွင့်တောင်းတယ်။ဦးကက်စီကလည်းသဘောပေါက်သွားတယ်တမီးကိုလိုချင်လို့ရောက်ခမနဲ့ဦးစွာတွေ့ဆုံမှုပြုခြင်းလို့သဘောပေါက်ပြီးမင်းဘယ်ကလာရလဲလို့မေးလိုက်တယ်။ပိုးပန်သူကလည်းဒီမြို့ပြင်ကဗရောက်ဆန်းရွာကလာတာပါလို့ဖြေတယ်။ဦးကစီက"အော်ဗရောက်ဆန်းရွာကလားမြို့ကိုကူးခဲ့ရတာပေါ့"လို့မေးလိုက်တယ်။ပိုးပန်သူကလည်းခေါင်းငိမ့်ပြတယ်
ဦးကစီကဒီဘက်ကညအောင်ဘာနဲ့လာလာလဲလို့မေးတယ်။ပိုပန်းသူကတမောစီလာပါတယ်ဦးပထမတန်းကပါလို့ပြောလိုက်တယ်။ဦးကစီကလည်းစုတ်သက်လိုက်တာပေါ့။ပိုပန်းတဲ့သူကသူ့ရဲ့အဆင်ကိုတွယ်ဝိုက်ပြောခဲ့တာဆိုပေမဲ့ဦးကစီကတော့ဖြေရလေတယ်လို့ညီတွားလိုက်တယ်။တမန်စီးပြီးလာရင်ရောက်နိုင်တဲ့ခီးကိုတင်းမောနဲ့ပထမတန်းကစီးလာတဲ့။အော်အော်လို့ဆိုပြီးတော့ခေါင်းကိုခါရမ်းလိုက်ပြီးမောင်ရင်ပြန်တော့လို့ပြောလိုက်တာပေါ့။ပိုပန်သူကသူ့အတွက်အောင်စီရင်ထုတ်ပြန်ရမှကြရှုံသွားတယ်ဆိုတာကိုသိလိုက်ရတယ်။ဟောနောက်ထပ်ပိုပန်သူတို့ကိုရောက်ရှိလာပြန်ပြီ။ပိုပန်သူကလည်းကျွန်တော်ဦးရဲ့တမီကိုမြစ်တာတောင်းဝင်ပြီးပါတယ်လို့သူ့ရဲ့လာရင်ကိစ္စကိုဒဲတို့ပြောချလိုက်တယ်။အခုအချိန်မှာဒီရင်နဲ့ဘလို့မှဆက်ဆက်ပတ်သက်မှုမရှိထားတဲ့လူပြိုလူရွယ်တယောက်ဖြုံးကနေရောက်ရှိလာတဲ့ဆိုကြတဲ့ကသိရှိပြီးသားပါလို့ဆိုပြီးဦးကစီကလည်းပိုးပန်းသူကိုစူးစိုက်အကဲခံလိုက်ရင်ပြောလိုက်တယ်။သူရဲ့အကြီးကပိုးပန်းသူဆောင်းထားတဲ့အုတ်ထုပ်ကိုရောက်ရှိသွားတယ်။ဒီနေ့ရာသီဥတုဘလို့အေးမြနေတယ်လေ။နင်းရောင်ဆိုတာဝေလာဝေဒါတော့မင်းကအုတ်ထုပ်နဲ့ဘာနေတယ်။ပိုးပန်းသူလူရွယ်ကလည်းအင်္ဂါထလာတော့ငါတော့ကျွန်တော်အုတ်ထုပ်မပါခဲ့ပါဘူး။ဥပြောသလိုဒီနေ့မှနေရောင်မရှိဘူး။အုံမိုင်းနေတယ်မှန်နေ။ဥရဲ့အိမ်အနာမရောက်ခင်မှာအုတ်ထုပ်ဆိုင်တွေ့ရနဲ့စိတ်ကူးတစ်မျိုးပေါက်ပြီးအုတ်ထုပ်တလုံးဝယ်လိုက်တယ်။ကျွန်တော်မျက်နာပုံမှန်ကအုတ်ထုပ်ဆောင်းထားလိုက်ရင်တစ်မျိုးတစ်ပုံကြီးလို့ကောင်းသွားတယ်ရဲ့လို့တငယ်ချင်းတော်တော်များများကပြောကြဆိုကြလိုပါလို့ရှင်းလင်းပြောဆိုလိုက်တယ်။ဥကစီကလည်းမဟုတ်တာလို့မိကရွယ်ကနေပြောတာပေါ့။အုတ်ထုပ်ဆောင်နေဆိုတာအဓိကကခေါင်းကိုနင်းရောင်မထိမရောက်အောင်ကာကွယ်ဖို့ကမျက်နှာကိုပုံမြောင်းသွားစေတာမဟုတ်ဘူးဘလို့စီးနေလိုက်ရမလဲဆိုတာအလျင်းမသိတဲ့သူငွေကိုကောက်ကငင်ကတုံးလိုက်တာပဲမင်းတော့နိုင်မှာပြီလို့ပြောလိုက်တယ်ပိုပန်သူလူရဲ့ဟာသူနဲ့ဦးကစီတမီဝေးခွာသွားခဲ့ပြီဆိုတဲ့အသည့်ကိုတထိုင်နဲ့ခံကားသိရှိလိုက်ရတယ်နောက်ထပ်လူရဲ့တဦးရောက်လာပြန်တယ်ဦးကစီကသူ့ရဲ့ဝတီအတိုင်းဟေးပါလေဘာကိစ္စလဲလို့စစ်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 ပြူတာပေါ့လူရဲကလည်းကျွန်တော်ဦးရဲ့တမီကိုစုံမှန်လို့ပါလို့ဖြေရှင်းပြောပြောတယ်အဲဒါကြောင့်ကျွန်တော်လားတယ်စကားမစုံသေးဘူးဦးကစီကလက်ကပြလိုက်ပြီးဆက်မပြောနဲ့ဆိုတဲ့သဘောနဲ့မင်းဆက်လိုက်တော့တည်းမဟုတ်လားလို့မေးတယ်ဦးကစီကပိုးပန်းသူလူရဲလက်ထဲမှာစုပ်ကိုင်းထားတဲ့မီးချစ်ကိုမြင်းမြင်းထင်းထင်းမြင်လိုက်လို့မေးလိုက်တာပိုးပန်းသူလူရဲကလည်းကျွန်တော်မညာပါဘူးဦးလို့ဆိုပြီးသူဆက်လိုက်တောက်ချောင်းဝင်ခံနေလန်ခုလမမိကြီးရောင်းတဲ့ဆိုင်တွေ့လို့ကျွန်တော်မိကြီးအတတလုံးဝယ်လိုက်တာပါတယ်ဦးကစီကဒီလိုဆိုမင်းမှမိကြီးအဟောင်းတလုံးရှိနေမှာပေါ့လို့မေးတယ်လူရဲကလည်းခေါင်းငိမ့်ပြတော့ဦးကစီကအဲ့ဒီမိကြီးအဟောင်းကိုလို့မေးမြန်းတယ်မေးချင်စရာပဲလေလူရဲကကျွန်တော်အယောင်မကြိုက်လို့လှုပ်ပြလိုက်တယ်လို့ဖြေလိုက်တယ်ဦးကစီကအာအာတတိဖြစ်သွားဟန်နဲ့โอ้โลผิดตัวราปองลูเยก็เลยหลบเพลไล่แต่มีจิอหางอย่างก็ไม่ยั้งยอมจนไม่ไฉบอะกูอู้แทลาในแลนโคละมามีจิยองในสายตุยาเนอเซ็งยองมีจิตะลงเวไล่ติจนก็อเซ็งยองไฉเตตุหลูปี้สงซวาอาจารย์ปะเปียวราปองถ้าบิเมอูกัสซีก็รอมีจิซูเรปิซีฮาอะต้องหลูอะลาโลฉิไลยินมีตอกลาโพดาอดีกาเบမီးကြီးကိုထဲအယောင်စင်းကအထီးကမဟုတ်ဘူးလို့ပြောလိုက်တာပုံလူရဲကခေါင်းငိုက်ဆိုင်ကြသွားတယ်ဦးကစီကပဲငါသာမင်းနေရဆိုရင်မီးကြီးအစ်တစ်တလုံးထပ်မဝယ်တော့ဘူးလက်ရှိသုံးလက်ဆမီးကြီးကိုပဲဆက်သုံးမယ်အကယ်လို့မီးကြီးအစ်တစ်တလုံးမဝယ်ရလို့မနေနိုင်ဝယ်ရမယ်ဆိုရင်လေမီးကြီးအဟောင်းကိုလွတ်မပစ်ဘူးအဲ့ဒီတော့မောင်ရင်ပြန်တော့စီးနှဲချွေတာရမယ်ပိုင်မှာမောင်ရင်ဟာတုံ့ညပဲသဘောပေါက်လို့စဉ်းစားပြောဆိုလိုက်တာပုံလူရဲလေတပြင်းချလိုက်ရတယ်။သူနဲ့အဖိုးကြီးရဲ့သမီးရောတို့နှစ်ဦးဖူးစာမစုံစည်းကြတော့ဘူးဆိုတာကိုလည်းသိရှိလိုက်တာကိုဒီလိုနဲ့တနေ့မှတော့ဦးကစီဟာနေအိမ်မှာထမင်းစားနေခဲ့တယ်။အနီးမှာပကံများတစ်ချက်ရှိနေတယ်။ပကံများထဲမှာပဲလော်တွေရှိနေတယ်။ဦးကစီကထမင်းလုပ်ကိုအကြီးကြီးပြုလုပ်လိုက်ပြီးတဲ့နောက်ပကံများထဲကပဲလော်တစ်စိတ်ကိုယူလိုက်တယ်။ထမင်းထဲမှာရောနှောင်းမြုပ်နှံလိုက်ပြီးတော့စားလိုက်တာပေါ့။ထမင်းတစ်လုံးပဲလော်တစ်စိတ်နှုံနေအဲ့ဒီအချိန်နေအရှိကတလန်းနဲ့နေထိုင်သူတို့ဖြတ်သွားခဲ့တယ်။ဦးကစီထမင်းစားနေတာကိုတွေ့မြင်လိုက်ရတော့ဗျောဦးကစီဘာဟင်းနဲ့စားတယ်လဲဗျာလို့မေးမေးပြောပြောပြူတာပေါ့။ဦးကစီကကျွန်တော်ကိုတွေ့ရတော့ထမင်းစားမခေါ်ဘူးလို့လည်းမေးလိုက်သေးတယ်။ဦးကစီကလည်းဟာ
မင်းကိုသမင်းစားခေါ်နေရင်သမင်းဘယ်လောက်ကတော့မလဲငါနဲ့ငါသမီးနှစ်ယောက်တည်းအတွက်ချက်ထားတာကွာလို့ဖြေလိုက်တယ်။ဦးကစီရဲ့အပြောကိုတလန်းနေနေတဲ့သူကလည်းသဘောကျစွာနဲ့ဟာဟာဟာလို့ရီမော်လိုက်တာပေါ့။ရီတန်းကကျေလောင်လှပါတယ်။အော်ဘာဟင်းနဲ့များစားနေတယ်လဲဦးကစီဟင်းတစ်ခွက်လောက်တောင်းသွားမလို့ပါလို့ပြောလိုက်တယ်။ဦးကစီကလည်းပဲလော်နဲ့ကွာပဲလော်နဲ့သမင်းတလုံးပဲလော်တစည်းလို့ဖြေလိုက်တယ်။တလန်နေနေတဲ့သူကလည်းဟာဟာဟာလို့ထပ်မံရီမောလိုက်ပြီးတော်ပါပြီဗျာတော်ပါပြီဟင်းတို့ခွတ်မတောင်းတော့ပါဘူးတော်ကြပဲလော်တစေပဲပေးနေအောင်ပဲလို့ပြောပြီးရီကျဲကျဲနဲ့ထွက်ခွာသွားခဲ့တယ်။အဒီစကားတွေကိုတမီတီမာကအခန်းထဲကနေပြီးတော့ကြားလိုက်ရတာကြောင့်ဖခင်ဦးကစီကိုအဖေကလည်းရှစ်စရာကြီးလို့ပြောလိုက်တာပေါ့ဦးကစီကလည်းဒါအမှန်ပဲလေငါကချွေချွေတတာနဲ့မကုံနဲ့မကုံတဲ့နာကိုထမင်းစားတာဘာဖြစ်လဲထမင်းတလို့ပဲလို့တစည်းလို့ပြောတာပုံသမီးဒီမာကလည်းဟာအဖေကလည်းလေလို့ပြန်ပြောတာပုံဦးကစီကသမီးရဲ့အဖေကုလို့ချွေတာခဲလို့အခုအချိန်မှအိမ်မရပိုင်နဲ့နေထိုင်နေတာပုံချွေတာလို့ရရှိသည်များချွေတာရမှာပုံသမီးချွေတာရမှာပုံလို့ဆိုပြီးပြောပြောဆိုဆိုထမင်းလုံထဲမှာပဲလို့တစည်းထည့်သွင်းစားလိုက်တယ်ဦးကစီဆိုတဲ့သူကအဒီလိုလူစားသူစားမျိုးပါပဲထိုအခိုက်အတန့်မှာပဲလူရဲတယောက်ရောက်ရှိလာတဲ့ဦးကစီဟာထမင်းလုံးတလုံးကိုပါဇက်ထဲထဲတော့မယ်ဆဲဆဲဆက်လက်မထည့်ပဲနဲ့ရက်လိုက်တယ်ဘသူများပါလဲလို့စူးစမ်းလိုက်တာပေါ့ဦးကစီဟာထိုလူရဲကိုမတွေ့မမြင်ဘူးပါဘူးတရဲတခြေကဖြစ်ဟန်တူတယ်လူရဲကဦးကစီစူသူများလားလို့ဆိုပြီးပျော်ပျော်ဆိုဆိုခြံဝင်းထဲကိုဝင်လာခဲ့တယ်ဦးကစီကလည်းထမင်းတလုံးစားလိုက်ပြီးဟုတ်ပါတယ်ကျုပ်ဦးကစီပါမောင်ရင်ကလို့စူဇန်လိုက်တာပုံလူရွယ်ကလည်းကျွန်တော်ကတမျိုးတရွာကပါတမျိုးတရွာကနဲ့ဦးကစီတို့မျိုးကိုလာလာပါခင်ဗျာလို့ဖြေလိုက်တယ်ဦးကစီကလည်းကျုပ်စီကိုဦးတည်လာခဲ့တာလားလို့မေးတော့လူရွယ်ကခေါင်းငိမ့်ပြတယ်ဦးကစီကကိစ္စကလို့မေးတော့လူရွယ်ကထုတ်ပေါ်ပြောဆိုရမှာကိုရှက်ရုံဟန်နဲ့ဆိုင်ငံနေတယ်ဦးကစီကလည်းရိတ်စားလိုက်မိတာကြောင့်ပြောပါအာမနာပါနဲ့ပွင့်ဝင်လင်းလင်းပေါ့လို့အရေးအခြေကိုနားလဲစွာနဲ့ပြောလိုက်တယ်။ဦးကစီကထမင်းစားနေတော့တိုးလို့တန်းလန့်နေဒီလိုပဲလေပြောစရာရှိတာပြောလို့ဦးကစီကလည်းပြောခိုင်းနေလူရဲကကျွန်တော်သတင်းစကားနဲ့ပဲဦးရဲ့သမီးကိုစုံမှတ်နေမိပါတယ်လို့ပြောချလိုက်တာပေါ့ပြောမယ်ပြောတော့လေဟောဟောထိုင်နိုင်ဦးကစီကတော့ရိတ်မိပြီးသားပါဒီရွယ်ဒီလိုရောက်ရှိလာရုံများနဲ့မိသည့်အကြောင်းရင်းကြောင့်ဖြစ်ရတယ်ဆိုတာကိုနှက်ပြီးသားလေဦးကစီကအော်လို့ဆိုပြီးတော့ရုတ်တရက်တတိယလိုက်တဲ့ဟန်နဲ့မောင်ရင်ကဦးရဲ့ဧည့်သည်ဖြစ်သွားပြီထမင်းစားပြီးပြီလားမောင်ရင်လို့မေးတယ်လောကုတ်ပြူငါတာပုံလူရွယ်ကမနှက်စောစောကလေးကအင်္ဂါထလာခဲ့တာဦးခြေလင်ခရီးခြေတော့အာကိုနေလာခဲ့တာရင်တမျိုးမျိုးနဲ့လာရင်ပဆန့်ကုန်နေအောင်မယ်မနက်စောစောစီစီထွက်လာတာဦးလေးတို့မျိုးကိုအခုချိန်မှရောက်ရှိလာတာအလောတော်လောလာပါပဲဒါပေမဲ့ထမင်းပါပါတယ်ဟင်းကတော့ခရိုက်ကြိုင်နေမလို့မစီစဉ်နိုင်ခဲ့ဘူးဦးထမင်းပါရင်ဟင်းမပါတော့ထမင်းမစားရသေးဘူးဦးလို့လူရင်းကိုပြည့်စုံစွာချက်ချက်ချပြောချလိုက်တယ်ဦးကစီကလည်းလူရဲဟာသူတို့နေထိုင်ရာကခြေရင်ထွက်ခွာလာတဲ့အခြေအနေကိုစိတ်ထဲမှာကြိတ်ပြီးတော့ချီကျူးလိုက်မိတယ်ဒီကောင်ခြွေတာတာပဲလို့လဲစိတ်ထဲမှာပြောပြမိသေးတယ်။ဦးကစီကကဲလလောဆယ်တော့ဦးလဲထမင်းစားနေတော့ကြုံနှုံးကြုံကြိုက်ဝင်ပါစားပါဟင်းလဲအစ်စ်မှာပဲလို့ဆိုပြီးထမင်းတလုံးကိုတစုတစီနဲ့ဘဲလော်တစီထဲမြုပ်ပြီးအားရပါရစားလိုက်တယ်။လူရဲကဦးကစီထမင်းလုံထဲကဘဲလော်တစီကိုစူးစိုက်ကြည့်လိုက်ပြီးဦးရဲ့ဟင်းကလို့မေးလိုက်တာပေါ့။ဦးကစီကမောင်ရင်တွေ့တဲ့အတိုင်းပဲလေထမင်းလုံးတလုံးဟင်းကပဲလို့တစီပဲခြွေတာရည်လေးလို့ပြောလိုက်တာပေါ့လူရဲကလည်းခေါင်းခါလိုက်တယ်ပါလာတဲ့ထမင်းထုပ်ကိုဖွင့်လိုက်တယ်ပြီးတော့ပဲလို့တစီဟာခြွေတာရည်မဟုတ်ဘူးဦးလို့ဆိုပြီးပြောပြောဆိုဆိုဖွင့်ထားတဲ့ထမင်းထုပ်တွေကထမင်းတလုံးကိုစူးစိလိုက်တယ်ဦးကစီရဲ့ပဲလို့ပကံတွေကပဲလို့တစီကိုကောက်ကငင်ကယူလိုက်တယ်ပဲလို့တစီကိုခွဲထုတ်လိုက်တယ်ပဲလို့စီအချမ်းနှချမ်းထွက်လာတယ်ပြီးမှလူရဲကပဲလော်စီတစီတဲကဟော်ဒီပဲလော်စီအချမ်းနှစ်ချမ်းပြောပြောဆိုဆိုပဲလော်စီအချမ်းတစ်ချမ်းကိုဦးကစီကိုပြလိုက်ပြီးရနောက်ထမင်းလုံးသေးကိုထည့်ပြီးတော့တလုံးစားလိုက်တာပုံပဲလော်စီတစီထမင်းတလုံးဆိုတာအမှန်တကယ်ချွေတာရမဟုတ်သေးပါဘူးဦး
ချွေတာတဲ့စင်ကိုလုံးလုံးလျားလျားမရောက်ရှိသေးပါဘူးဦးလေပဲလော်တစီတဲကပဲလော်အချမ်းတချမ်းများစီလောက်နဲ့ထမင်းတလုတ်ပြီးတလုတ်တကံပကံပြီးတပကံစားနိုင်ပြီဆိုရင်တော့အဲ့ဒါအမှန်တကယ်ချွေတာရရောက်ရှိတာပဲဦးအမှန်တရားချွေတာရရောက်ရှိတာပဲလို့ပြောလိုက်တယ်ဦးကစီကအံ့ဩသွားပြီငါကငါ့ကိုအများကဥက္ကစီရေလို့ခေါ်ဝေါ်လာနိုင်တဲ့ဒီကစီနဲ့ချိုးချဲချွေတာလာလိုက်တာဒီတငယ်နဲ့ကြမှာငါကဘာမှမဟုတ်သေးမှန်ငါတိလိုက်ရပြီဒီတငယ်ကအမှန်တကယ်ချိုးချံချွေတာနိုင်တဲ့သူပဲငါကထမင်းတလုတ်ပဲလော်တစ်စိသူကထမင်းတလုတ်ပဲလော်စီတစ်ချံလို့စိတ်ထဲကနေပြောလိုက်မိတာပုံလူငယ်ကလည်းပဲလော်တစ်ချံထမင်းတလုတ်နှုံးနဲ့ထမင်းတလုတ်ပြီးတလုတ်စားတယ်ငြိမ်ရေရှက်ရင်နေပါပဲဥက္ကစီကလူရဲရဲ့ချိုးချံချွေတာနိုင်မှုကိုသဘောကျသွားတယ်။သူ့ထက်ပိုမိုတာလွန်သွားတာကြောင့်မလို့ဒီတငယ်မှငါတောင်းတနေတဲ့ငါသမက်လောင်းမယ်။ငါသမီးနဲ့အတိတ်မျက်ဆုံးပါပဲလို့တီတိုဆုံးပြလိုက်ပါတော့တယ်ကွယ်။အခုတင်ဆက်ပေးမှာကတော့မင်းမြေအနော်ရထားဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှိရှိအောင်ကပုပ်ပါရက်ကိုထွက်ခွာပြီးလူသူအင်အားစုဆောင်တဲ့အနော်ရထားဟာအင်အားထောင်တင်လာတဲ့တနေ့မှာပကံကိုစစ်ချီလာခဲ့တယ်။ပကံအနီးရောက်တော့တချာရနာရဲပြီးတော့သူ့ခမီးတော်ကိုဥပေတန်းမြင်တဲ့နန်းကချပြီးရှင်မရင်လုံနေတဲ့စောက်ကတိမင်းကိုချီနန်းကိုပေးမလားစီးစင်းထိုးမလားလို့စိန်ခေါ်လိုက်တယ်။စောက်ကတိမင်းကလည်းပါဇက်မနိုးနန်းတော့မပြုတ်သေးတဲ့ကောင်းကစိန်ခေါ်ရလားလို့ဒေါ်ပွားပြီးမြင်းချင်းစီးထိုးဖို့လက်ခံလိုက်တာပေါ့။သမတဲ့ရကြတော့အနော်ရထားနဲ့စုကတိတို့ဟာမြင်းကိုစီနဲ့စီးချင်းထိုးဖို့ရောက်လာကြတယ်။ပထမဆုံးစုကတိကလှန်နဲ့စပြီးထိုးတယ်ကွယ်။အနော်ရထားကသူ့ရဲ့အရင်ကမှလှန်နဲ့ကလိုက်လို့မထိုးမိဘူး။ဒီတခါငါအလှယ်ပဲလို့ပြောပြီးမြင်းကိုအပြေးနေနေစုကတိကိုအရင်ကမှလက်နဲ့နဲ့ထိုးလိုက်တယ်။လှန်ကစုကတိရဲ့ရှေ့ကနေဝင်ပြီးကြောဘက်ထိထိုးချင်းခတ်သွားတယ်။စုကတိဟာမြင်းနဲ့တူပါသွားပြီးအနှိမ့်စာရောက်သွားတာပေါ့။စကတိသေးတာနဲ့အနောယထာဟာသူ့ရဲ့ခမီးတော်စီးသွားပြီးထီနန်စိုးစံမင်းပြုတ်ဖို့တောင်းမနေ။ဒါပေမဲ့ကြောင်ဖြူမင်းကငါအသက်ကြီးပြီတားတော်ပဲမင်းပြုတ်ပါလို့ပြောတဲ့အတွက်တက္ကရီ389ခုနှစ်မှာပကံထီနန်ကိုအနောယထာမင်းကြီးသိမ့်ပိုက်တော်မူခဲ့တယ်။အနောယထာမင်းကြီးဟာနတ်နည်းတဲ့ဉာဏ်ပညာပါရမီရှိတယ်ကွယ်။အဲ့ဒီအချိန်တုန်းကပကံမီမှာမဟုတ်မမှန်တဲ့မိစ္ဆာယူဝါဒတွေကိုယူကြတယ်အနော်ရထားမင်းကြီးအထိမင်းအဆက်ဆက်30လောက်အထိအကြီးကြီးဘာသာကိုခံယူကြတယ်ကွယ်အကြီးကြီးတွေရဲ့ဘာသာကသူတို့ကိုယ်သာကိုယ်ကွယ်ယုံကြည်ကြသူတို့ရုပ်ခိုင်းတဲ့အတိုင်းသာယူဆိုကြသူတို့ဘာအတတ်ရင်တတ်ရင်လည်းအပြစ်မရှိဘူးအမိဖကိုတမင်ရင်လည်းအပြစ်မရှိဘူးလို့ဟောတယ်နောက်ပြီးထိန်းမြမင်္ဂလာပြုမယ်ဆိုရင်သူတို့တမီကိုညာဦးကလေးကအကြီးကြီးเจ้าကိုပို့ရတယ်မနတ်မိုးလင်းလို့ပြန်လွှတ်လိုက်မှထိန်းမြလက်ထက်ခွင့်ရှိတယ်အကြီးကြီးကြောင့်ကိုမပို့ပဲထိမ်းများရင်အစီအလာချိုးပြတ်တယ်ဆိုပြီးကြီးမာတဲ့ပြစ်ဒဏ်ကြခံရတယ်ကွယ်အကြီးကြီးတွေဟာသူတို့အနေချောင်းအောင်အစားချောင်းအောင်သူတို့စိတ်တိုင်းကြကြမ်းကန်တွေရေးပြီးလူတွေကိုလှည့်ပတ်ပြန်ရောင်းကြတာပေါ့အကြီးကြီးတွေကသူတို့ဘာသာကိုလူတွေယုံအောင်ဆိုပြီးသူတို့ဖြစ်ချင်တဲ့အတိုင်းစာရည်ရေးတခုပင်နဲ့မှတွင်ထားကြတယ်ကြားလာတော့တခုပင်ရဲ့အခွန်အပွေးတွေကအဲ့ဒီစာရည်ကိုဖုံးသွားရောအဲ့ဒီအချိန်ကြာမှာအကြီးကြီးအိမ်မက်မက်တဲပြောပြီးလူတွေကိုရှာခိုင်းနေတခုပင်တွေကစာကိုတွေ့တော့လူတွေအံ့ဩကြတာပေါ့ဒီလိုနီးနေတဲ့လူတွေကိုလှည့်ဖြားပြီးသူတို့ဘာသာကိုယူအောင်လို့လိမ်လည်ကြတာကွယ်အနော်ယထာမင်းကြီးကတော့တဘာဝမကြရုပ်တိမရှိတဲ့အကြီးကြီးဘာသာကိုမနှင်မြို့ဘူးအဲ့ဒီအချိန်မှာတထုံပီကကြွလာတဲ့အရှင်အရဟံစီကဗုဒ္ဓရဲ့တရားတော်တွေကိုကြားနာလိုက်ရတယ်ပညာပါရမီပြည့်ဝသူဆိုတော့ဉာဏ်အနည်းရသွားတာပေါ့ဗုဒ္ဓတရားတော်ကမှတရားစစ်တရားမှန်ပါလားသဘာဝလည်းကြယုတ်တိလည်းရှိရဲ့အမှန်တရားပါလားလို့သိမြင်သွားတယ်။အနောယထာမင်းဟာရှင်အရဟံကိုကိုးကွယ်ပြီးဗုဒ္ဓဘာသာအဖြစ်ဥက္ကဉ်လိုက်တယ်။အကြီးကြီးတွေအလုံးကိုလူဝိလဲခိုင်းပြီးအချို့ကိုအဲမောင်းကိုင်းလှန်ကိုင်းကောက်ွယ်ရေးပမာတချို့ကိုတော့စင်ကြီးကျုံမြင်းကြီးကျုံပမာခိုင်းနေကွယ်ဗုဒ္ဓကျမ်းဂန်တဲ့တန်ဃာတွေကိုပိတ်ဆောင်ပြီးဗုဒ္ဓဘာသာတနိုင်ငံလုံးပြန်မအောင်ကြိုးပမ်းခဲ့တယ်အနော်ရထားမင်းဟာသူရဲကောင်းတွေကိုချစ်မြတ်နိုးသူဖြစ်တဲ့အတွက်ခေါ်ယူချီးမြှောက်မြှောက်စားတတဲ့အနော်ရထားမင်းမှာသူရဲကောင်းမြောက်များရှိတဲ့အနံထင်ရှားတဲ့သူရဲကောင်းတွေကကြံစစ်သားငထွေးယူငလုံးလက်ဖင်နဲ့ညောင်ဦးဖီတို့ပေါ့ကွယ်သူတို့ကိုနတ်မြင့်တီသူရဲကောင်းလေးယောက်လို့တင်စားခေါ်လောက်အောင်အစွမ်းတတိနဲ့ပြေစုံကြတယ်အ
နာယထာမင်းဟာသူရဲကောင်းတွေပါဝင်တဲ့ကြီးမားတဲ့တပ်တော်ကြီးကိုဖွဲ့စည်းပြီးကျယ်ပြန့်တဲ့နိုင်ငံတော်ကြီးကိုစတင်တည်ထောင်သူလည်းဖြစ်တယ်။နိုင်ငံအနှံ့မှာဆယ်မြောင်းချောင်းကန်တွေတည်ဆောက်ပေးခဲ့တဲ့အတွက်တားမီစီပင်ဖွံ့ဖြိုးအောင်ဆောင်ရွက်နိုင်ခဲ့တယ်။အနာယထာရဲ့ဖုံးလက်ရုံးဟာတရုတ်ပြည်တီဟိုပြည်ထီအောင်နှံစပ်မှွေပြန့်ခဲ့တယ်။အနာယထာမင်းကြီးကိုမြမရာဇဝင်မှာပထမဗုဒ္ဓဘာသာမြန်မာနိုင်ငံကြီးကိုတည်ထောင်သူအဖြစ်မော်ကုန်းတင်ထားပါတော့တယ်ကွ။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။